မြန်မာတရုတ်နှစ်နိုင်ငံနဲ့စက်ကုန်သွယ်မှုကစက်တလအတွင်အမေရိကန်ဒေါ်လာ3.3ဘီလီယံကျော်ချီရောက်ရှိခဲ့ပြီးပြီးခဲ့တဲ့နှစ်ကာလတူနဲ့900ရင်းဒေါ်လာ324.93တန်းတူလာချောင်းစီးပွားရေးနဲ့ကုတက်ရောင်းဝယ်ရေးဝန်ကြီးဌာန MOC ကတရားဝင်ထုတ်ပြန်ထားပါတယ်။ အမ ूस ီရဲ့ဆိုင်ရင်တွေအရာဘောက်ကုံပမာဏဒေါ်လာ263.66ခွန်တန်ရော့ကျသွားခဲ့ပြီးအတွက်ကုံပမာဏဒေါ်လာ636.88ခွန်ရှစ်ခွန်တန်တိုးလာခြင်းကြောင့်နေဆက်ကုံတွင်မှုတိုးနေတဲ့အခြေအနေကိုတွေ့ရှိရပါတယ်မြန်မာတရုတ်နေဆက်တစ်ယောက်ကအ धिक ကုံသွဲရေးဆောင်ဖြစ်တဲ့မူဆယ်စခန်းကနေတော့ကုံသွဲနိုင်မှုဒေါ်လာ244.33ကိုရော့ကျသွားခဲ့ပြီးလွယ်ကျဲကုံသွဲရေးစခန်းကနေလဲကုံသွဲမှုဒေါ်လာ10.38ခွန်တန်ရောင်းနေသွားခဲ့ပါတယ် အခြားသောကုန်သွယ်ရေးစကမ်းတွေဖြစ်တဲ့ချင်းရွှေဟော်ကဒေါ်လာ395.314တန်းကန်ပိုက်တီစကမ်းကနေဒေါ်လာ85.58တန်းနဲ့ကျိုင်းတုံစကမ်းကနေဒေါ်လာ95.110တန်းတိုးလာရလို့လဲအမိုစီကဖော်ပြထားပါတယ်မြန်မာနိုင်ငံအနေနဲ့အိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်ထိုင်းဘင်္ဂလားဒေ့ရှ်အိန္ဒိယနိုင်ငံတွေနဲ့နေဆက်ကုန်သွယ်မှုတွေဆောင်ရွက်နေတာပါ အင်းဤကျနိုင်ငံတွေထံလျာထွက်ကုန်ဝယ်ယူရင်နဲ့ရည်ထွက်ကုန်တက်တူတွင်ထွက်တစ်တော့ထွက်ကုန်ထုတ်လုပ်မှုနဲ့အခြားသောကုန်စည်တွေအ धिक ထားတင်ပို့နိုင်ပြီးရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းလုပ်ငန်းသုံးကုန်ချမ်းလူသုံးကုန်ပစ္စည်းနဲ့ CMB ကုန်ချမ်းတွေကိုပြောင်းလဲတင်သွင်းလျက်ရှိပါတယ် အမေရိကရဲ့ဖော်ပြချက်အရတရုတ်နိုင်ငံခုရဲနဲ့နေဆပ်ကုန်သွယ်မှုတိုးရဲလို့ဖော်ပြခဲ့ပြီးထိုင်းနိုင်ငံနဲ့တစ်ဖက်ကုန်သွယ်မှုဒေါ်လာ886.95လေးတန်းဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ဒေါ်လာ16.932တန်းအိန္ဒိယနိုင်ငံနဲ့ဒေါ်လာ73တန်းရောက်ကြသွားကြပါခင်ဗျာ